မင်္ဂလာပါ Burmese Canadian page ကနေပြန်လည်ကြိုဆိုပါရစေ။ Canada Immigration နဲ့ပတ်သက်တဲ့စာမေးပွဲတစ်ခုဖြစ်တဲ့ IELTS General Training စာမေးပွဲတွေအတွက်ဒါပညာဒါနလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ page ကအခကြေးငွေယူခြင်းမရှိပါဘူးခင်ဗျာ။ IELTS General Training Reading ကိုဒါဆရာကြီးဦးမြကြိုင်ရဲ့သင်ကြားပေးတဲ့ဒါ Junior Reading ပုံစံအတိုင်းသင်ကြားပေးမှာဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းဆရာကြီးရဲ့တပည့်တစ်ယောက်ဖြစ်ပါတယ်။ကျွန်တော်တို့ဖတ်ပြမယ့် IELTS General Training စာအုပ်တွေကိုလိုချင်တယ်ဆိုလို့ရှိရင် Burmese Canadian Facebook page မှာလာရောက်တောင်းယူနိုင်ပါတယ်ခင်ဗျာအခုကျွန်တော်တို့ Junior Reading ရဲ့အင်္ဂလိပ်စာ level သတ်မှတ်ချက်ကတော့ဒါ Lower Intermediate ပေါ့နော် Intermediate လို့လည်းဆိုလို့ရပါတယ်အဲ့ဒီလူတွေအတွက်ဖြစ်ပါတယ်ကိုက Senior level ရှိတယ် Advanced level ရှိတယ်ဆိုရင်တော့ဒီဗီဒီယိုကသက်ဆိုင်ခြင်းမှာသက်ဆိုင်ပါလိမ့်မယ်ကိုက level မြင့်နေဆိုနားထောင်ကြမလို့ပါဘူးခင်ဗျာဒီကျွန်တော်ဖတ်ပြမှာကစာမျက်နှာ24 session 3ရဲ့ The California Gold Rush of 1849ဖြစ်ပါတယ်ဒီစာပိုက်ကိုပေါ့နော်ကျွန်တော်လည်းမဖတ်ခင်မှာပထမတစ်ခေါက်အနေနဲ့ကိုယ့်ဘာသာကိုအရင်ဆုံးဖတ်ကြည့်ပါပြီးရင်အဖြေနဲ့ဒီ question and answer ကိုဖြေကြည့်ပေးပါအခုဖြေပြီးသွားပြီဆိုမှကျွန်တော်စီလာပြန်ကြည့်ပြီးတော့ဒုတိယတစ်ခေါက်အနေနဲ့ကျွန်တော်နဲ့အတူတူနောက်တစ်ခေါက်ပြန်ဖတ်ပေါ့နော် The discovery of gold in the Sacramento Valley sparked the gold rush, arguably one of the most significant events to shape American history in the 19th century. အဲ့စာကြောင်းမှာ sentence ကဒီ subject က discovery, verb က spark, object က the most significant event. Subject, verb, object ပုံစံနဲ့ရေးထားတယ် The discovery of gold ဆိုတာရွှေကိုရှာဖွေတွေ့ရှိခြင်းပေါ့နော်ဒီနေရာမှာဒီ Sacramento ဆိုတဲ့နေရာမှာရွှေကိုရှာဖွေတွေ့ရှိခြင်းဟာတဲ့ the arguably ဆိုတာ adverb ပေါ့နော်တကယ်ကိုအငင်းပွားစရာဖြစ်လာပါတယ်တဲ့ one of the most significant event တကယ်ကိုထင်ရှားတဲ့ဖြစ်ရပ်တစ်ခုပဲဖြစ်တယ်တဲ့အဲ့ဖြစ်ရပ်ကဘာလဲဆိုလို့ရှိရင် to shape American history in the 19th century 19ရာစုမှာရှိတဲ့ American သမိုင်းကိုဒါလှုပ်ခတ်သွားတာပေါ့နော်ဒါပုံဖော်တာကိုပြောတာဒီမှာ shape ကရှေ့က spark ကဒါ past tense နဲ့ရေးထားတယ်အရင်တော့ဖြစ်ခဲ့တာပေါ့နော်အခုဖြစ်တာမဟုတ်ဘူးသူ့ရဲ့ present tense က spark ဒီစာကြောင်းမှာသူ့ရဲ့အဓိပ္ပာယ်ကို respond နဲ့ဘာသာပြန်မယ် spark ရဲ့ noun ကလည်း spark ပဲဖြစ်တယ်မီးပွားလေးတွေပြောတာပေါ့နော်မီးပွားလေးတွေကို spark လို့ခေါ်တယ်အဲဒါကြောင့်မလို့ဒီကားတွေမှာဆိုလို့ရှိရင် spark plug ဆိုလို့ရှိရင် engine ကိုနှိုးပေးတဲ့ထိတ်ကဟာလေးကိုပြောတာခဏခဏကားသမားတွေဆိုသိတယ်ပြက်လို့ခဏခဏပြင်ရတာ spark plug ပေါ့နော်နောက်တစ်ခုကဒီစာကြောင်းမှာ arguably အဲ့ဘယ်လာလဲဆိုလို့ရှိရင် arguable လာတယ် arguably က but adverb arguable က adjective ဖြစ်မယ် arguable ဆိုတာအငင်းပွားတရားကောင်းတော့ပေါ့သူ့ရဲ့ noun က argument အငင်းပွားခြင်းလို့ဘာသာပြန်လို့ရပါတယ်နောက်တစ်ခုက significant အဲ့ဒီမှာ significant က adjective အနေနဲ့သုံးထားတယ်ဒီမှာ influence လို့ဘာသာပြန်လို့ရပါတယ်ထင်ရှားတဲ့အဖြစ်အပျက်ကြီးကျယ်ခံထားတဲ့အဖြစ်အပျက်ပေါ့နော် advance ဆိုတာအဖြစ်အပျက်ဘယ်တော့လဲဆိုလို့ရှိရင်နောက်မှာအချိန်ပြတဲ့ phrase ပါတယ်အဲ့ဒါက adverb phrase ပေါ့နော် 19th century 19ရာစုမှာတဲ့ဒုတိယတစ်ကြောင်းကိုဆက်ဖတ်ပါ on January 24 1848 James Wilson Marshall a carpenter found small flakes of gold in the American River near Coloma, California အဲ့ဒီ sentence မှာဆိုလို့ရှိရင် subject က James Wilson Marshall ဖြစ်မယ် verb က found နောက်က small flakes ဆိုတာက object ပေါ့နော် subject verb object ပုံစံနဲ့ရေးထားတယ်အဲ့ဒီမှာ a carpenter ဆိုတာကသူ့ကိုသူက subject လားမဟုတ်ဘူးเนาะသူကရှေ့က James Wilson Marshall ပဲသူကပြန်ပြောတာကော်မာလေးကုတ်ထားပြီးတော့သူ့ကိုမထည့်လဲရတယ်ဆိုတဲ့သဘောမှာရှိတယ်ဒါပေမဲ့ထည့်ရတာဒီ James Wilson ရဲ့သူအလုပ်ကန်ကိုသိရအောင်လို့ဟိုပထမဆုံးရှေ့က on January 24ဆိုတဲ့ဟာကဒါအချိန်ပြတဲ့ phrase ဖြစ်တယ်အဲ့ဒါ adverb phrase ပေါ့เนาะအချိန်ပြရဆိုရင်နောက်မှာပါတဲ့ small flakes ဆိုတာဒါမှုန်စလေးကိုပြောတာပေါ့နော်ကွေကာအုပ်တောက်တယ်ဆိုလို့ရှိရင်အဲကွေကာအုပ်ထဲမှာ cornflakes လေးတွေပါတယ်ပေါ့အဲ့လိုမျိုး cornflakes ဆိုတာပြောင်းမှုအစလေးတွေပြောင်းမှုမှုန်လေးတွေအဲ့ဒါကိုပြောတာပါနောက်တစ်ကြောင်းက at the time the Marshall was working to build a water power sawmill for businessman John Shader အဲ့ဒီမှာ subject က Marshall verb က working object က a water power sawmill ဖြစ်တယ် subject verb object ပုံစံနဲ့ရေးထားတာပါနော်
ရှေ့ at the time ကအချိန်ပြတာဖြစ်တယ် adverb phrase ဖြစ်မယ်အဲ့ဒီအချိန်တုန်းကတဲ့ Marshall ကဘာလုပ်နေတာလဲဆိုလို့ရှိရင် water power sawmill ကိုလုပ်နေတာတဲ့ဘယ်သူအတွက်လဲဆိုရင် for businessman John Shatter ဆိုတဲ့လူအတွက် water power ဆိုတာရေအားလျှက်စစ်ကိုအသုံးပြုပြီးတော့လုပ်တဲ့လွှာကိုပြောတာပါနော်နောက်တစ်ကြောင်းက as it happens just days after Marshall's discovery the Treaty of Guadalupe-Hidalgo was signed ending the Mexican-American War and transferring California with its mineral deposits into the ownership of the United States. အဲ့မှာရေးထားတဲ့ as it happens ဆိုတာကိုဘာသာပြန်လာလို့ရှိရင်အဲ့တုန်းကပဲဖြစ်သွားတယ်အဲ့ဒီအချိန်တုန်းကအဲ့လိုမျိုးဘာသာပြန်လို့ရပါတယ်အဲ့ဒီမှာ subject က the treaty ပေါ့နော် the treaty ဖြစ်မယ်ပြီးရင် verb က sign what sign passive ပုံစံနဲ့ရေးထားတယ်အဲ့တုန်းကအဲ့ဒီသဘောတူစာချုပ်ကိုလက်မှတ်ထိုးလိုက်ပါတယ်တဲ့အဲ့ဒါဘာသဘောတူစာချုပ်လဲဆိုလို့ရှိရင်အမှပြန်ပြီးရေးရတာ ended the American Mexican War တဲ့ဒီ American Mexican နဲ့ American နဲ့ပေါ့နော်ဒီဖြစ်တဲ့စစ်ကိုရပ်သွားစေတဲ့စာချုပ်ကိုလက်မှတ်ရေးထိုးပြီးချိန်ဖြစ်ပါတယ်တဲ့အဲ့ဒီချိန်တုန်းကဒီ California ဆိုတာ Mexican တွေပဲနေတဲ့ပေါ့နော်အဲ့ Mexican တွေပဲနေတယ်ဆိုတော့ဒါ Mexican ကပိုင်တယ်လို့ဖြစ်နေတာပေါ့နော်ပိုင်တယ်လို့ဖြစ်နေတယ်အဲ့မှာစစ်ဖြစ်လိုက်တဲ့အခါမှာသဘောတူစာချုပ်နဲ့ Mexican ကို American ကရသွားတယ် transferring California into the ownership for United States တဲ့ဒါအရင်တော့သမ္မတ Trump ပြောတာလည်းဆိုလို့ရှိရင်တော့ဒါ Mexican တွေကပဲ American တွေကိုခိုးဝင်လာတယ်ဆိုပြီးတော့ပြောတယ်ပေါ့နော်ဒါဒီမှာဆိုလို့ရှိရင်တော့ဒါ Mexican ရဲ့နေမျိုးကိုဒါ American ကနေပြီးတော့သိမ်းပိုက်လိုက်တယ်ပေါ့နော်သိမ်းပိုက်လိုက်တဲ့သဘောမှာရှိပါတယ်နောက်ထပ် subpart ပဲဆိုလို့ရှိရင် at the time the populations of territory consists of 6,500 Californians are people of Spanish or Mexican descent and 700 foreigners primarily Americans and 150,000 Native Americans အဲ့ဒီတော့ကရှိတဲ့လူဦးရေကိုပြောရမယ်ဆိုလို့ရှိရင် American တကယ်အစ်စ်က900ပဲရှိတယ်ကျန်တဲ့လူတွေကဒါ Mexican ကလာတာပေါ့နော် Mexican ကလာတဲ့လူတွေက 6,500 လောက်ရှိတယ်အဲ့ဒီမှာ Mexican နေတယ်ပေါ့နော်နောက်ထပ် Native American ဆိုတာဒီမှာရှိတဲ့ပေါ့နော်တိုင်းရင်းသားလူမျိုးတွေပြောတာငကိုတွေကတိုင်းရင်းသားလူမျိုးတွေပြောတာအဲ့ဒီလူတွေကလူဦးရေ3သိန်းခွဲလောက်ရှိတယ်ကျွန်တော်နေတဲ့ဒီကနေဒါမှာဆိုလဲအဲ့လိုပါပဲဒီ native တွေကပေါ့နော်အရင်တော့ဆိုလို့ရှိရင်ဒီ American တွေဒီပေါ့နော်အဖြူတွေကိုပေးဝင်ပြီးတော့သူတို့ကအုပ်ချုပ်ခဲ့တယ်အခုချိန်နောက်ပိုင်းကျတော့အင်္ဂလိပ်ကပြန်ပြီးအားကောင်းလာတဲ့အချိန်မှာပေါ့နော်အင်္ဂလိပ်ကပြန်ပြီးတော့အားကောင်းလာတဲ့အချိန်မှာအဲ့ native တွေကိုတုတ်တင်ရှင်းလင်းတာတွေရှိတယ်အင်္ဂလိပ်ကပြန်ပြီးတော့အုပ်ချုပ်ခဲ့တယ်ပေါ့နော်သမိုင်းတွေကိုပြန်ပြင်ခဲ့တယ်အခုနောက်ပိုင်းကျတော့အဲ့ဒီခါတွေကပြန်ပြီးတော့ပေါ်လာတော့ဒီအခုဆိုရတွေကပြန်တောင်းပန်ရတာတွေပါအဲ့လိုမျိုးဖြစ်လာပါတယ်ဒုတိယစာကြောင်းဆက်ဖတ်ပါမယ် Though Marshalls and Shatter trying to keep news of the discovery quiet what got out and by mid-March 1848 at least one newspaper was reporting that large quantity of gold were being found အဲ့ဒီမှာ subject က Marshall and Shatter and verb က try to keep ပေါ့နော် keep နောက်မှာရှိတဲ့ news က object ပြီးတော့နောက်မှာရှိတဲ့ complement ခုရှိတယ်အဲ့ဒါ quiet ဆိုတာ complement subject verb object complement ပုံစံနဲ့ရေးထားတာဘာဖြစ်လို့အဲ့လိုရေးထားလဲဆိုလို့ရှိရင် keep news keep news ဆိုလို့ရှိရင်ဒါ subject verb object တော့ပါတယ်ဒါပေမဲ့အဓိပ္ပာယ်ပြည့်စုံလားမပြည့်စုံနောက်ကတစ်ခုကထပ်ပြီးတော့ quiet ဆိုထပ်ထည့်တာနော် subject verb object complement ပုံစံဖြစ်သွားတာပေါ့နော်သူကဘာကိုပြောတာလဲဆိုရှင်ဒီသတင်းဒီရှာဖွေတွေ့ရှိခဲ့တဲ့ဆိုတော့သတင်းကိုပေါ့နော်ဒီသတင်းကို try to keep quiet နော်လျှို့ဝှက်ထားခြင်းနဲ့အဲ့ဒါကိုပြောတာတိတ်လေးထားလာခြင်းနဲ့အဲ့ဒါကိုပြောတာဒါပေမဲ့ရလားဆိုတော့မရဘူး what got out ဆိုတာစကားလုံးတွေကထွက်လာတယ်ပေါ့နော်စကားလုံးတွေကထွက်လာတယ်လူတွေသိပါတယ်ပေါ့နော် at least one newspaper was reporting အဲ့မှာ subject ကone newspaper သတင်းစာတစ်စောင်ဖြစ်တယ် verb က was reporting ဖြစ်တယ်နောက်က object က that large quantity of gold being reported ဆိုတဲ့ဟို clause ဖြစ်မယ် subject ပဲ object ပုံစံနဲ့ရေးထားတယ်အဲ့ဒီ object ကnoun clause ပေါ့နော်အဲ့ဒီ object မှာရှိရဆိုလို့ရှိရင်အဲ့ဒီ clause ကို noun clause လို့ပြောတယ်အဲ့ subject ကိုပြန်ဖတ်ကြည့်ပါဦးအဲ့ subject မှာကျတော့ the large quantity of gold were being found passive ပုံစံနဲ့ရေးထားတယ်ရွှေအမြောက်အများကိုတွေ့ပြီဆိုတဲ့ဟာ
how the ye like it. Now to Java, though the initial reaction in San Francisco was disbelief, storekeeper Sam Brennan set off a frenzy when he broke through town displaying a small bottle containing gold from the Sugda Creek. I sent my solution subject got the initial reactions. Beth got was subject Beth now got disbelief soraga complement subject Beth complement bunane yirare. Bows disbeliefs are mayong jira biora, no, bow mayong jira initial reaction. Patama no don't be an ebonia, Luria Patama Titi Chimaro. Mayonji Jau, San Francisco, Galuria, Mayonji Jau, no? San Francisco, American, West Coast Pamashibare, Napa Chama, California, Napa Chama, no? The Valley Garo, the True Pure Valley Garo, the Town Jaro, California, in the next of your Tuare, Tisajama, subject Stokey Babo, no? Bafka, Sarof. Subject Beth now got frenzy got compliment. Subject Beth compliment in a yare. Frenzy so about what solution. You the lulu, John the lulu pit out. Dictionary of the state of no uncontrolled excitement or wild behavior. To a blue alupita solution, no my body, break through to a man, break the landy by shout out. Cheated I by no. To Pane cheated our solution to Shuri Pare containing goals are Shuri Pare no the plainly Kaimido cheated lare cheated to Pathala Mohobu displaying a show shows or Piabido no Piabido to Alumio Lanshao lare Kamare Luria Tila no Pubido Tiwa at ball. Now the young by mid-June. Some 3/4 of the male populations of San Francisco has left town for the gold mines, and the number of miners in the area reached 4,000 by August. Eri lumio kalama 3 လနဲ့လူရောက် 4,000 လောက်ဒါမြင့်လာတော့တော်များများကိုရောက်လာကြတဲ့သဘောပေါ့နော်အဲ့မှာ subject ကဘာလဲဆိုလို့ရှိရင် 3/4 Beth က left ပေါ့နော် left object က town ဖြစ်မယ် subject verb object ပုံစံနဲ့ရေးထားတယ် San Francisco လူဦးရေပေါ့နော်ဒါမြို့ရဲ့လူဦးရေကယောက်ျားလေးပမာဏပေါ့နော်ယောက်ျားလေးပမာဏ3 ပုံ 2 ပုံရတယ်ယောက်ျားလေး3 ပုံ 2 ပုံကဒီ San Francisco ကိုစွန့်ခွာပြီးတော့အဲ့ဒီမြို့ကိုရောက်လာပါတယ်တဲ့အဲ့ဒီ gold mines ကိုရောက်လာပါတယ်အဲ့ဒီမှာအသုံးလုံးရှိတယ် I going to leave for လို့သုံးပါတယ် leave for ဘယ်ကိုသွားမှာပေါ့နော် I'm going to leave for Vancouver ကိုငါသွားမှာI'm going to leave ရန်ကုန်ကိုစွန့်ခွာပြီးတော့ Vancouver ကိုသွားမှာဆိုလို့ရှိရင် I'm going to leave for ရန်ကုန် for Vancouver အဲ့လိုသုံးလုံးရှိပါတယ်ဒုတိယ sentence မှာဆိုလို့ရှိရင် subject က the number of miners verb က reach နောက်က 4,000 ဆိုတာ complement ပေါ့နော် subject verb complement ပုံစံနဲ့ရေးထားတယ် August လမတိုင်ခင်မှာပဲတဲ့လူရောက် 4,000 ဖြစ်သွားတယ်အဲ့ဒီရွှေတူးတဲ့နေရာမှာတတိယစာပိုင်းဆက်ဖတ်ပါမယ် As news spread of the fortune being made in California, the first migrants to arrive were those from lands accessible by boats, such as Oregon, Sandwich Island, now Hawaii လူတွေလာတာပေါ့နော် Mexico, Chile, Peru, and even China တရုတ်ကလူတွေတောင်ပါတယ်တဲ့သူပြောတာတယ်အဲ့ဒီပထမ sentence မှာ passive ပုံစံနဲ့ရေးတာပါနော်အဲ့မှာ passive ပုံစံနဲ့ရေးတာတယ်news spread subject က news spread verb က being made နော် subject verb in California complement subject verb complement နေပုံစံနဲ့ရေးထားတယ်သတင်းတွေအရင်ပြန့်နေတာပါနော်ဘာသတင်းတွေဆိုရင်အဲ့ဒါ fortune အဲ့ဒီမှာလုံးဝချမ်းသာတယ်ဆိုရဲပေါ့နော်ဒါမှအဲ့ဒီမှာငွေရှာနိုင်တယ်ဆိုရဲသတင်းတွေကိုကြားသွားတဲ့အချိန်မှာလူတွေကလာကြတယ်ဘာနဲ့လာလို့ရှိရင် by boat လှေနဲ့လာကြတယ်ပေါ့နော်လာတဲ့နေရာတွေက Hawaii ကလာတယ် Mexico ကလာတယ် Chile ကလာတယ် Peru ဆိုတဲ့နေရာပြီးရင်တရုတ်ကတော့လာကြတယ်ပေါ့နော်အခုဒီကနေဒါတို့ American တို့မှာဟိုဟာဒီလောက်ခလာစာတွေကောင်းတော့လူတွေလာကြသလိုပဲပေါ့နော်ဂျာကဘာရဲကလာကြသလိုမျိုးပါပဲအဲ့လိုမျိုးလာပြီးတော့မှတခြား American ရဲ့အရှိဘက်ကိုရောက်သွားတာပေါ့နော်ဆိုလိုတာသတင်းကတခြားကိုအရင်ပြန်နှံတယ် American ထဲမှာတော့မှအဲ့လိုမပြန်နှံဘူးပေါ့နော်အလဲမှာသူကကျဲတာကိုအရှိနဲ့အနောက်နဲ့ဆိုတာအလဲမှာကျဲတော့အဲ့တော့သတင်းကအဲ့ဒီနောက်ပိုင်းမှာသူကသတင်းကပြန်နှံသွားတယ် only later what the news reached the east coast အဲ့မှာ subject က the news verb က reach
the East Coast က complement subject verb complement ပုံစံနဲ့ရေးထားတယ် where press report were initially skeptical တဲ့နော်အဲ့ဒီမှာပထမအဦးဆုံးကတော့ initially နော်အဲ့ဒီမှာ subject က press report verb က were skeptical က complement subject verb complement ပုံစံနဲ့ရေးထားတယ် initially ဆိုတာပထမအဦးဆုံး skeptical ဆိုတာတန်တရားရှိတာပေါ့နော်ယုံမှားတန်တရားရှိနိုင်တယ်နော်သတင်းတွေကိုလူတွေကသိမယုံကြဘူးပေါ့နော်အားကြောင့်မလို့အမေရိကန်ကိုနောက်ဆုံးမှရောက်သွားတယ်အဲ့သတင်းကနောက်တစ်ကြောင်းက throughout 1849 thousands of people around the United States 1849 1850လောက်မှာတဲ့subject က thousands of people ပေါ့နော်သူအများကြီးကအမေရိကန်ကလူတွေအများကြီးက mostly men အဓိကတော့ယောက်ျားတွေဖြစ်ပါတော့ယောက်ျားတွေ verb က borrow object က money ပတ်စံတွေချီးရယ် mortgage their property နော်အိမ်တွေပေါင်တယ် and spend their life savings to make the arduous journey to California တဲ့ဘာလဲဆိုလို့ရှိရင် California ကိုလာဖို့အတွက်ကိုအိမ်တွေပေါင်အိမ်တွေရောင်း life save သူတို့ဘဝတစ်ခုလုံးစုဆောင်းထားတဲ့မှန်သမျှရောင်းချပြီးတော့ဖြစ်ရှင်ဖြစ်ဆိုပြီးချမ်းသာအောင်ဒီ California ကိုထွက်လာကြတယ်တဲ့ကျွန်တော်တကယ်ချင်းတယောက်ဆိုလည်းအခုဆိုလို့ရှိရင်ဒီကနေဒါကိုသူ့မှာရှိတဲ့အိမ်တွေပါရောင်းပြီးတော့ကျောင်းလာတက်မယ်တော့မှပဲပြောနေရတယ်မျိုးရှိပါတယ်နောက်တစ်ကြောင်းက in pursuit of the kind wealth they had never dreamed of they left their family and local areas in time their wives had no options but to shoulder different responsibilities such as running funds or business and many made a real success of them ပထမစာကြောင်းမှာဆိုလို့ရှိရင် subject က they verb က dream of they have never dreamed of အဲ့ဒါဘာလဲသူတို့တစ်ခါမှမစဉ်းစားဘူးတဲ့အဲ့ object ကဘာလဲဆိုရှင်ရှေ့က the kind of wealth ချမ်းသာကြွယ်ဝမှုပေါ့နော် pursue ကဘယ်လာလဲဆိုရှင် pursue ကလာတယ်ဘာလဲဆိုလို့ရှိရင်ရှာဖွေတာပေါ့နော်လိုက်လံရှာဖွေတာအဲ့ဒီ in pursuit of wealth ဆိုတာဒါအသုံးလုံးလေးကကောင်းတယ်အဲ့လိုမျိုးလေးပဲသုံးတယ်ကိုကပျော်ရွှင်ခြင်းကိုရှာတယ်ဆိုလို့ရှိရင် in pursuit of happiness အဲ့မှာ noun အနေနဲ့သုံးထားတာဖြစ်တယ် wealth ကat wealth က adjective က wealthy ပေါ့နော် wealthy ချမ်းသာတယ်နောက် sentence မှာဆိုလို့ရှိရင် verb က left subject က they left object က their family and local areas သူတို့ရဲ့မိသားစုရဲ့သူတို့ရဲ့ဒေသတွေကိုပေါ့နော်စွန့်ခွာပြီးတော့တဲ့ they left စွန့်ခွာပြီးတော့ဒီငွေတပြားနောက်ကိုလိုက်ခဲ့ကြတယ်တဲ့ and their wife intent ဆိုတာအဲ့ဒီလိုပဲပေါ့နော်အဲ့ဒီလိုပဲတလဲစီပဲသူတို့ကလည်းအဲ့လိုစွန့်ခွာလာတဲ့အချိန်မှာသူတို့မှကြံခဲ့တဲ့မိန်းမတွေရှိမယ်သူတို့ရဲ့မိန်းမတွေမှာလည်းပြဿနာရှိတယ်ပေါ့နော် their wife had no option subject က their wife verb က had no option ဆိုတာ object subject verb object ပုံစံနဲ့ရေးထားတယ် no option ဆိုတာနော်ရွေးချယ်စရာမရှိပါဘူးတဲ့သူတို့ရဲ့မိန်းမတွေကလည်းနော်ရွေးချယ်စရာမရှိတော့ဘူးဘာလုပ်ရလဲဆိုလို့ရှိရင် to shoulder different responsibilities နော်တခြားဒီတာဝန်ယူမှုတာဝန်ခံမှုတွေပေါ့နော်တခြားတာဝန်ယူမှုတွေကိုတာဝန်ယူရတာပဲတဲ့ shoulder ဆိုတော့ဒီမှာ take ပေါ့နော်တာဝန်ယူတာအနောက်မှာ responsibility ကတာဝန် take responsibility ပေါ့ဘယ်လိုတာဝန်တွေပြောင်းပြီးယူကြလဲဆိုလို့ရှိရင်နော်လဲဆိုင်တဲ့အလုပ်တွေစီးပွားရေးအလုပ်တွေပြောင်းပြီးတာဝန်ယူကြရတယ်လို့ပြောတာပါအရင်တော့သူတို့နိုင်ငံကမိန်းမတွေကတာမန်ဒီအိမ်လုပ်တွေပဲလုပ်နေရတယ်ကလေးထိန်းတာတော့ဘာလို့ပဲလုပ်နေရတယ်ပြီးတော့မှဒီလိုမျိုးဖြစ်လာတဲ့အခါမှာတော့စီးပွားရေးလောကတွေကိုရောက်လာတယ်ပေါ့နော်စီးပွားရေးနယ်ပယ်တွေကိုရောက်လာတယ်ပြီးတော့ money makes a real success of them တဲ့အဲ့ဒီမှာနောက်ထပ်အောင်မြင်မှုတွေထပ်ရကြတယ်တဲ့ By the end of the year, the non-native population for California was estimated 100,000 as compared with 200 or 20,000 at the end of the 1848, around 800 in March 1848. အဲ့ဒီနှစ်ကုန်သွားတဲ့အချိန်မှာဒီအဲ့မှာနေတဲ့လူမျိုးတွေမဟုတ်ဘဲနဲ့ပေါ့နော်တခြားလာတဲ့လူတွေက3သိန်းလောက်ကျော်သွားတယ်ပေါ့နော်3သိန်းလောက်ဖြစ်သွားတယ်ပထမဦးဆုံးဆိုရှင်ထောင်ကန်လောက်ပဲရှိတယ်ပေါ့နော်အမေရိကန်ဆိုလို့ရှိရင်အဲ့မှာ900ပဲရှိတယ်အခုတော့အဲ့ဒီမှာလူကြီး3သိန်းဖြစ်သွားတယ်ပေါ့နောက်တစ်ကြောင်းက to accommodate the needs of the 49th as the gold miners were known town has sprung up all over the region complete the with shops and other business seeking to make their own gold rush fortune အဲ့ဒီမှာသူပြောတာကတော့
1949မှာရောက်တဲ့လူတွေပေါ့နော်1849မှာရောက်တဲ့လူတွေကလိုအပ်ချက်တွေကိုဖြည့်ဆည်းပေးတဲ့လူတွေအနေနဲ့ပထမဆုံးရောက်လာတဲ့1948ကရောက်လာတဲ့လူတွေကသူတို့ကလည်းစီးပွားရေးလုပ်ကြပါတယ်တဲ့အမှစီးပွားရေးလုပ်ကြတယ် to make their own fortune ပေါ့သူတို့ကလည်းနောက်တနည်းတစ်ဖုံနဲ့ပေါ့နော်ပြန်ပြီးတော့ရွှေတူးတယ်ပေါ့ရွှေတူးတယ်ဆိုတာဟိုလိုတကယ်တော့တူးတာမဟုတ်ဘဲနဲ့ဒီ1900ရွှေလာတူးတဲ့လူတွေစီကပြန်ပြီးရအောင်ပြန်ပြီးတော့ငွေရအောင်ဖန်တီးတယ်ပေါ့နော်ဖန်တီးတယ်လို့ပြောတာပါနောက်စာကြောင်းတစ်ကြောင်းက the overcrowded chaos of the mining camps and town grew ever more lawless subject က the overcrowded chaos Beth က grew နော် subject Beth နောက်ကကျတော့ lawless ဆိုတာက complement subject Beth complement ပုံစံနဲ့ရေးထားတယ်အဲ့တော့ဒီပြည့်ညက်ကျက်တက်နေတယ်ပေါ့နော်ဒီ mining တွေရပါနော်ဒီရွှေတွင်းတွေကတဖြည်းဖြည်းနဲ့ဥပဒေမဲ့လာပါတော့တယ်တဲ့နောက်တစ်ကြောင်းဆက်ဖတ်ပါမယ် The San Francisco for its part developed a bustling economy and became a central metropolis of the new frontier အဲ့မှာ San Francisco ကမြို့ပေါ့နော်ဆောင်းတော့က mining ရှိတာတနေရာပေါ့နော်ဒါပေမဲ့အနည်းဆုံးမြို့ဖြစ်တဲ့ဒီ San Francisco ကစီးပွားရေးတွေအရင်ကဖွံ့ဖြိုးလာတယ်တဲ့ပြီးတော့ metropolis ဆိုတာဒါမြို့ပြပုံစံပေါက်လာတယ်ပေါ့နော်အရင်ကတော့ဒါမြို့ပြမဟုတ်ဘူးလူကြီးနည်းနည်းပါးပဲရှိတယ်အခုတော့ဒါမြို့ပြပုံစံပေါက်လာတယ်တဲ့ frontier ဆိုတာရှေ့တန်းကနေပြီးတော့ပေါ့နော်ပထမဆုံးအနေနဲ့ new frontier ဆိုပြီးဖြစ်လာတယ်တဲ့ဒီကနေဒါတို့အမေရိကန်တို့မှာဆိုလို့ရှိရင်အရှေ့ဘက်ကပို့ပြီးတော့ပေါ့နော်အရင်ဆုံးဖွံ့ဖြိုးခဲ့တာဖြစ်ပါတယ်နောက်ဘက်ကဒီလိုမျိုး mining တွေ gold rush တွေအဲ့နဲ့အတူတူဖွံ့ဖြိုးလာတာဖြစ်ပါတယ်ဒီ west coast ဘက်ကပေါ့နော်အားကြောင့်မလို့ west coast ဘက်မှာများသောအားဖြင့်ကအရင်တော့ဆိုလို့ရှိရင် hippie တွေပဲများတယ် hippie တွေဆိုတာတော့ခြေစလုံးအိမ်တိုင်းနေတယ်လမ်းဘေးမှာပဲနေတယ်အဲ့လိုမျိုးပေါ့နော်ဒါဟိုးရင်ခေတ်ကအဲ့လိုမျိုးနေတဲ့ culture ဖြစ်ပါတယ်နောက်ထပ်စာမျက်နှာဖြစ်တဲ့25ကပထမဆုံးစာကြောင်းကိုဖတ်ကြပါ How did all these would be miners search for goals Panning was the oldest way subject က miners ပေါ့နော် subject က miners verb က search object က goal ဒီ would be ဆိုတာကဒါလားလာရှိရလို့ပေါ့နော်ဥမာတထေးလောင်းပေါ့မြန်မာလိုဆိုလို့ရှိရင်တော့အဲ့ဒါကြောင့်မလို့တချင်းလောင်ရှိပါသေးတယ်ကြောက်တူးသမားများဟာလောပန်းလောင်းနေပါဆိုတဲ့တခြင်းပေါ့နော်အခုဒီစာကြောင်းမှာလေ would be minor ဆိုတာကဒီကြောက်တူးမဲ့လူတွေပေါ့နော်ဒီတူးမဲ့လူတွေကတဲ့ဘယ်လိုမျိုးရွှေရှာကြတယ်လဲပေါ့ဒီမှာနောက်ကစာကြောင်းက subject က panning verb က was နောက်က the oldest way က complement subject verb complement ပုံစံနဲ့ရေးထားတယ်ဒီမှာ panning ကဘယ်ရလာလဲဆိုရင်ပန်ရလာတယ်ပန်ဆိုတာကတော့ဒီဒဲအိုးပြားတွေပါပြောတာဒီမှာကျတော့သကောပေါ့နော်သကောနဲ့တိုက်ရှာကြတယ်တဲ့ဘယ်လိုရွှေရှာလဲဆိုရင်သကောနဲ့တိုက်ရှာခြင်းဟာဒါသူအားလုံးလုပ်နေကြပုံစံပါပဲတဲ့ the oldest way the basic procedure was to place gold bearing material such as river gravel into a shallow pan add some water and then carefully swirl in the mixture around so the water and the light material spill over the side ဒီမှာ subject က the basic procedure verb က was verb က place လဲရတယ်နော် was to ဆိုတာ mass တို့ sure ပေါ့နော် share တို့နဲ့အတူတူပဲ 100% sure ကိုပြောတာအဲ့လိုလုပ်ရပါတယ် place နောက်က some gold bearing material ဆိုတာ object ပေါ့နော် subject verb object ပုံစံနဲ့ရေးထားတယ် bearing ဆိုတာဒီမှာခံနိုင်တာပေါ့နော်နိုင်တာခံနိုင်တာအဲ့ဒါကိုပြောတာ bearing နဲ့ပတ်သက်ပြီးတော့ weight bearing ဆိုလို့ရှိရင်အလေးပင်ခံနိုင်တာအလေးပင်ကိုမနိုင်တာအဲ့ဒါမျိုးအဓိပ္ပာယ်ပြန်လို့ရပါတယ်ဒီမှာအဓိပ္ပာယ်ပြန်ရမယ်ဆိုရင်ရွှေပါလာနိုင်တဲ့ပေါ့နော် materials တွေကိုဒါဒီပန်ပေါ်မှာထည့်မယ်လို့ပြောတာပါ such a river gravels အဲ့ဒါပြောထားတယ် into a shallow pan ကျွန်တော်ပြောတယ်စကောလိုဟာမျိုးတွေထည့်လိုက်တယ် add some water ရေနဲ့ထည့်ပါတဲ့ and then carefully swirl ဆိုတာလှည့်တာကိုပြောတာ swirl ဆိုတာလှည့်တာ the mixtures အမှ bath ပေါ့နော် swirl bath the mixture around အဲ့ဒီကျွန်တော်ကရောထားတဲ့ဟာတွေပေါ့နော်ရွှေတွေအဲ့ gravel တွေအဲ့ဒါတွေအားလုံးကိုမှွေပေါ့ကောင်းကောင်းမှွေ so the water and light material spill over the site အမှရေတွေပြီးရင်နည်းနည်းပေါ်တဲ့ depth 2တွေပေါ့နော် materials တွေက spill ဖြစ်လာပါမယ် spill လို့ပါဆိုတာဒီ no တွေပါရှန်ကြတယ်ခွက်ထဲလို့ရှန်ကြတာကိုလည်း spill over လို့ပြောတယ် spill လို့ဆိုတာရှန်ကြလာမယ်တဲ့ over the site ဆိုတာဘေးကနေပြီးတော့ပေါ့နော်ကျွန်တော်ကကိုယ်တိုင်တော့ရွှေမတူးဘူးဆိုတော့တေချာတော့ပြောရခက်တယ်ပေါ့နော်ဒီမျိုးလုံးထဲမှာပေါ်အောင်လို့
ရေးထားတဲ့အတိုင်းပဲပြန်ပြီးတော့ဘာသာပြန်ပေးတာနောက်တစ်ကြောင်းဆက်ဖတ်မယ်ဆိုလို့ရှိရင် if all went well the heavier gold nugget or gold dust would be settled to the bottom of the pan အားလုံးအဆင်ပြေသွားတယ်ဆိုရင်တဲ့အဲ့ဒီမှာ subject က all verb က went where က complement subject verb complement ပုံစံနဲ့ရေးထားတယ်အားလုံးအဆင်ပြေမယ်လို့ပြောတာ if all went well ဒါစကားလုံးအတုံးလုံးအရင်ကောင်းပါတယ် went well စင်နော်အားလုံးအဆင်ပြေသွားမှာပါ it's gonna be okay ပြောတာပါဒါတော့ past tense ပုံစံနဲ့ပေါ့နော် past tense နဲ့ရေးထားတယ်နောက်တစ်ကြောင်းမှာ verb က settle subject က the gold nuggets တို့ပါတော့เนาะရွှေပြားလေးတွေရွှေမှုန်လေးတွေ gold dust အဲ့ဒါ subject verb က settle ဖြစ်သွားမယ် subject verb settle to ပေါ့เนาะ settle to ကအခြေကျတာကိုပြောတာ I've never settled to ဆိုလို့ရှိရင်ငါဘယ်တော့မှအခြေမကျနိုင်ဘူး he is settled to Canada ကနေဒါမှာသူအခြေကျပါပြီအဲ့လိုမျိုးပြောလို့ရတယ်ဒါဆိုလို့ရှိရင်ဒီမှာ subject ရဲ့ verb ရဲ့နောက် the bottom of the pan ဆိုတာက location ကိုပြတာပေါ့နော်ဒါ complement subject verb complement ပုံစံနဲ့ရေးထားတယ်နောက်တစ်ကြောင်းက go panning was slow even for the most skillful miner အမှ subject က go panning verb က was slow က complement subject verb complement ပုံစံနဲ့ရေးထားတာဒီရွှေကိုဒီလိုမျိုးစကားနဲ့တိုက်နေတာပေါ့အရန်နှေးတယ်တဲ့ရန်ဘယ်လောက်ပဲကျွမ်းကျင်တဲ့လူတွေအတွက်တောင်မှပဲဒီ process ကနှေးတယ်ပေါ့နော်နောက်တစ်ကြောင်းဆက်ဖက်မှာ on a good day one miner could wash about 50 pan in the usual 12 hours work day အဲ့ဒီမှာ subject က one miner verb က wash နောက်ကဟာက pans က object subject ပဲ object ပုံစံနဲ့ရေးထားတာနော် one miner ဆိုတာဒီ on a good day ကောင်းတဲ့နေ့သားတဲ့နေ့တစ်နေ့မှာတော့မှာပေါ့နော် good day ဆိုတာနေ့သားတဲ့နေ့ကိုပြောတာ have a good day have a good day ဆိုတာကောင်းတဲ့နေ့ဖြစ်ပါစေအဲ့ဒါကိုပြောတာပါနော် one miner ဆိုလို့ရှိရင်ဒီမှာကြောက်တူးသမားတယောက်တောင်မှာပဲပေါ့နော်အနည်းဆုံးတယောက်ကိုဘယ်လောက်လုပ်နိုင်လဲဆိုရှင်50နော်ဒေပြား50ကိုစေးနိုင်တယ်ဆိုတာဟာတဲ့အဲ့ဒါအကောင်းဆုံးနေ့မှာဒေပြား50ကိုပဲစေးနိုင်တယ်တဲ့50လောက်ပဲစေးနိုင်တယ် in the usual 12 hours work day နော်သူက12နာရီလုပ်တာနော်8နာရီလုပ်တာ another way was to use what was called a rocker Isis Humphrey is said to have introduced it to the California gold fields အဲ့ဒီမှာနောက်ထပ်တနည်းလားတဲ့အဲ့စာကြောင့်မှာ subject က another way verb က use နောက်က what ပါတဲ့ clause က object ဖြစ်မှာပေါ့နော် subject verb object ပုံစံနဲ့ရေးထားတယ်အဲ့ဒီက object နေရာမှာထည့်ထားတဲ့ clause မို့လို့အဲ့ဒီ clause က noun clause ဖြစ်တယ် rocker လို့ခေါ်တဲ့ပေါ့နော် call rocker ဆို rocker လို့ခေါ်တဲ့နီလန်တစ်ခုဖြစ်ပါတယ်တဲ့နောက်တစ်နည်းရတော့တဲ့အဲ့ဒီနီလန်ကို Isis Humphrey ဆိုတဲ့လူကစပြီးတော့မိတ်ဆက်ပေးခဲ့တယ်ပေါ့နော် it says ဆိုတာဒါအဲ့လိုဆိုကြတယ်ဗျာso and so ဒါပါတော့ it says so ဒီလိုလားအဲ့လိုမျိုးဘာသာပြန်တယ်အခုလေဒီမှာ it says ဆိုတာအဲ့လိုမျိုးဆိုကြတယ်တဲ့ဘာလဲဆိုလို့ရှိရင် to have introduced it အဲ့ဒီနီလန်ကိုမိတ်ဆက်ပေးခဲ့တယ်ဒါ California ကဒီရွှေတွင်းနေမှာပေါ့နော်ဒီလိုမျိုး rocker ဆိုတဲ့နီလန်ကိုမိတ်ဆက်ပေးခဲ့တာ Isis Humphrey ဖြစ်တယ်လို့ဆိုလိုတာပါနောက်တစ်ကြောင်းဆက်ဖက်လာလို့ရှိရင် it was simply a rectangular wooden box set at a downward angle and mounted on a rocking mechanism အမှပြောရတဲ့ rocking ဆိုတာအရှေ့နောက်လွှဲနေတာပေါ့ပကတ်လိုမျိုးအဲ့ဒါကို rocking လို့ခေါ်ပါတယ် rocking နဲ့ပတ်သက်ပြီးစကားလုံးတစ်လုံးရှိတယ်အဲ့ဒါပါလို့ဆိုရှင် the hand that rock the cradle rule the wall ပေါ့နော် the hand ဆိုတာလက်ကိုပြောတာဒီပကတ်လွှဲတဲ့လက်ကပေါ့နော်ကဘာကြီးကိုဒါအုပ်စိုးမယ်လို့ပြောရတာဖြစ်ပါတယ်နောက်တစ်ကြောင်းက the dead and rock were dumped into the top followed by a bucket of water အဲ့ဒီမှာကျွန်တော်က dead ဆိုတာတဲမှုန်နေ rock ဆိုတာကြောက်တုံးနေပေါ့ကြောက်ခဲတွေပေါ့နော်အမှမှုန်မားတွေကိုတဲ့ was dumped ပြစ်လိုက်တယ်ပေါ့နော်ပြစ်လိုက်တယ်မိုက်ပြစ်တယ်လို့မျိုးပြစ်လိုက်တယ် dumped into the top အဲ့ဒီကျွန်တော်ကသူဆင်ထားတဲ့ဟာကြီးရဲ့အပေါ်မှာပေါ့နော် followed by a bucket of water ပြီးရင်ရေပုံးလိုက်ရေလောင်းနေပေါ့နော်အဲ့ဒီစာကြောင်းမှာဆိုလို့ရှိရင် passive ပုံစံနဲ့ရေးရတယ် passive ပုံစံနဲ့ဆိုတာဒီ deck တွေ rock တွေကလှုပ်ချင်းခံရတာပေါ့နော်ဒါ dam ချင်းခံရတယ်အဲ့ဒါကြောင့်မလို့ was dam နဲ့ရေးရတယ်ပြီးရင် the box was rocked by the hand to
agitate the mixture ဒီမှာ agitate ကိုဘယ်လိုဘာသာပြန်မလဲဆိုရင် move နဲ့ပဲဘာသာပြန်တယ်ပေါ့နော် agitate ကိုနောက်ထပ် disturb လို့လည်းဘာသာပြန်ပါတယ် disturb ဆိုတာစိတ်ဒုက္ခပေးတာပေါ့နော်စိတ်ဒုက္ခပေးတာဒီမှာကတော့ move နဲ့ဘာသာပြန်ပါတယ်နောက်တစ်ကြောင်းက the big rocks were caught in a sieve at the top and the waste exit the lower end with the water and the heavy go fell to the bottom of the box ပထမစာကြောင်းမှာ passive ပုံစံနဲ့ရေးရတယ် the big rock ကလှုပ်ချင်းခံရတာဖြစ်တဲ့အတွက် passive ဘာလဲဆိုလို့ရှိရင် in a sieve เนาะ cash လား cash ပေါ့เนาะ cash เนาะသူမိချင်းခံရတာဒီမှာကြံခဲ့တယ်ပေါ့ဒီမှာဖမ်းဆုပ်မိလိုက်တယ်ပေါ့เนาะဘယ်မှာဖမ်းဆုပ်မိလဲဆို in a sieve စကားထဲမှာစကားလို့ခေါ်ပါတယ် sieve ကိုပြီးရင်ဒီညစ်ညမ်းနေပေါ့เนาะညစ်ညမ်းနေရေစိုးတွေက the waste exit the lower end ထွက်သွားတယ် exit ဆိုတာထွက်သွားတာကိုပြောတာရွှေတွေကြတော့တဲ့ bottom of the box ရွှေတွေကလေးတဲ့အတွက်ကြောင့်မို့လို့ box ထဲကိုကျသွားတယ်တဲ့နောက်တစ်ခုက the rocker had advantages and disadvantages subject က the rocker verb က had နောက်က advantages and disadvantages က object subject verb object ပုံစံနဲ့ရေးထားတယ် advantages and disadvantages ကကောင်းကျိုးတွေဆိုးကျိုးတွေရှိပါတယ်တဲ့ဒီနီးလန်းကပေါ့နော်ဒီနီးလန်းမှာကောင်းကျိုးတွေဆိုးကျိုးတွေရှိရတဲ့နောက်တစ်ကြောင်းစပ်ဖတ်မယ်ဆိုရင် the advantages were that it was easily transportable and it did not require a constant source of water and most importantly a miner could process more dirt and rock than with a pan အမှာ subject က advantage verb က were နောက်က that က complement subject verb complement ပုံစံနဲ့ရေးထားတယ်အဲနောက်က clause က noun နေရာမှာရှိတဲ့အတွက် noun clause အဲဒီ clause ကိုပြန်ဖြည့်မယ်ဆိုလို့ရှိရင် it က subject was က verb နောက်က transportable ဆိုတာ complement subject verb complement ပုံစံနဲ့ပြန်ရေးရတာပေါ့နော်အဲ့ဒါကတော့တဲ့ကောင်းတဲ့အားသာချက်ကတော့တဲ့တရားပြုရလွယ်တဲ့နော်ရေလည်းအများကြီးမလိုဘူးတဲ့ it did not require a constant source of water ဆိုတာဟိုပန်မာတော့သူကရေထဲမှာလုံးမအောင်ရတာ and most importantly အဲ့ထက်ပိုရေးကြည့်ရတော့ဗျာတဲ့ a miner could process အဲ့မှာ subject က a miner verb က process နောက်က more dirt and rock ဆိုတာက object subject verb object ပုံစံနဲ့ရေးထားတယ်ဘာထက်ဆဲဆိုလို့ရှိရင် pant ဒီမှာဒေပြားနဲ့ပေါ့နော်ပထမတော့ဒီဒေပြားနဲ့လောက်တာထက်စားလို့ရှိရင်တဲ့ကုသူကသဲတွေကိုအများကြီးပို့ပြီးတော့လုံနိုင်တယ်ရင်းတော့ဒေပြားနဲ့လုပ်လို့ရှိရင်မှနည်းနည်းပဲလုံနိုင်တယ်သဲတွေကအများကြီးမပါဘူးသဲတွေကြောက်တုံးတွေအများကြီးမပါတော့ရွှေလည်းအများကြီးမရဘူးပေါ့နော်နောက်တစ်ကြောင်းက the primary disadvantages was the rocker had difficulty in trapping the smallest particle of gold commonly known as flour အဲ့ဒီမှာ subject က the disadvantages verb က was နောက်က that က complement subject verb complement ပုံစံနဲ့ရေးထားတယ်အဲ့ဒီ clause မှာ noun clause ဖြစ်တယ်ဘာလို့လဲဆိုတော့ noun နေရာမှာရှိရတဲ့အတွက် complement နေရာမှာရှိရတဲ့အတွက်ဖြစ်ပါတယ် that အဲ့ဒီ clause ကိုပြန်ရှင်းရရင် the rocker subject had က verb subject verb နောက်က difficulty ဆိုတာကနော် complement subject verb complement ပုံစံနဲ့ရေးထားတယ်အဲ့ဒီမှာ the rocker ရဲ့နီးလန်းမှာရှိတယ်ပေါ့နော်ဆိုတာတစ်ခုကတော့တဲ့ဘာလဲဆိုလို့ရှိရင် entrapping the smaller particle of gold အမှရွှေသေးသေးလေးတွေရွှေမုံရွှေစလေးတွေအားတဲ့ရွှေမုံရွှေစလေးတွေကို trap လုပ်တဲ့နေရာပေါ့နော်ပထမတော့ပန်မာတော့ရွှေမုံရွှေစတော့လည်းမကြံရဘူးကိုယ့်ရဲ့ဒေပြားတွေကိုပါလာတယ်ဒီကောင်ကြတော့အဲ့လိုမဟုတ်ဘူးရွှေမုံရွှေစလေးဆိုရင်ပါမလာတော့ဘူးတဲ့အဲ့ဒါကိုဘယ်လိုခေါ်လဲဆိုရင်ရွှေမုံရွှေစတော့သူက flower လို့ခေါ်တယ် FLOU ကိုဒီဘက်မှာ flower လို့ပြောပါတယ် flower ဆိုတာသူတို့စီမှာဒီပေါင်မုတ်တွေပါလို့ရင်သုံးတဲ့ဂျုံမုတ်တွေကိုပြောတာပါရွှေတို့ရွှေစားလေးတွေကသူတို့ရဲ့နေ့စဉ်စားနေဖို့အတွက်ဖြည့်ဆည်းပေးတဲ့အရာလို့ဒီမှာကတော့သူကသုံးလုံးလိုက်တာပေါ့နော် some miners add small amount of mercury to the bottom of the rocker due to its chemical compositions it has a facility to trap fine gold periodically the miner would remove and heat it as it vaporized and it would leave gold behind subject က some miners verb က add နောက်က small amount of mercury ဆို object subject verb object နောက်ဆုံးမှာ bottom of the rocker ဆို complement subject verb object complement ပုံစံနဲ့ရေးထားတာ
ဘာလို့ဆိုရှင်ဝါကာရဲ့အောက်ခြေကိုတဲ့မာဂျူရီတွေတုတ်လိုက်တယ်တဲ့တချို့ဒီမိုင်းတူးတဲ့လူတွေကဒီမှာဂျောင်းပေါ့နော်ဂျူးတူးဆိုတာဂျောင်းလို့ဘာသာပြန်တယ်ဒီ chemical composition ဆိုတာဓာတုဗေဒကနေပြီးတော့ဒီအနေချတဲ့ဟာတွေပေါ့နော်ဓာတုဗေဒပြုမှုတွေကနေပြီးတော့တဲ့သူကဒီရွှေတွေကိုပေါ့နော် fine gold တွေကိုစုပ်လိုက်တယ်ပေါ့နော်ဒါဖမ်းပြီးတော့ဖမ်းထားလိုက်တယ်တဲ့ periodically ဆိုတာဒါကာလအဖြစ်ကြာရှည်လာတဲ့အခါမှာ periodically the miner would remove and heat it and ရွှေတွေကအဲ့အောက်မှာပုံလာတယ်ပေါ့နော်ပုံလာတယ်ပြီးလို့ရှိရင်အဲ့ဒီမှာမိုင်းလောက်သားကနေပြီးတော့ဖယ်ပြီးတော့အပူပေးလိုက်တယ်တဲ့အပူပေးလိုက်တော့မှာလေထုတွေကိုပြန်သွားတယ် vaporize ဆိုတာအငွေ့ပြန်တာကိုပြောတာအငွေ့ပြန်သွားတယ်ပြီးရင်ရွှေကအမှကြံခဲ့တယ်တဲ့တခြားမဆိုင်တဲ့ဟာတွေကပေါ့နော်ငွေ့ပြန်သွားတော့ပြောတာ After 1850 the surface gold in California had largely disappeared even as the miner continued to reach the gold fields 1850နောက်ပိုင်းမှာတော့တဲ့နောက် subject က the surface gold buff က disappear subject buff ပုံစံနဲ့ရေးထားတယ်ပေါ့နော်1850နောက်ပိုင်းမှာရွှေတွေကမျက်နှာပြင်ကပျောက်ကွယ်လာတယ်တဲ့တဖြည်းဖြည်းနဲ့ even as အဲ့ဒီမှာဟိုဟာတွေကလာသေးတယ် miners တွေကလာသေးတယ်ပေါ့နော် miners တွေကလာသေးတယ် continue to the gold field အဲ့လို surface ကပျောက်ကွယ်သွားတော့မှပဲဒီရွှေတူးတဲ့လူတွေကတော့ရောက်လာနေသေးတာပဲတဲ့ဒါကတော့ခေတ်ဆက်မှာပါဒီလိုပါပဲရှေ့ကသွားတဲ့လူတွေကရွှေဒီကောင်းမွန်နေရတယ်ပေါ့နော်ဒါဘယ်နိုင်ငံသားကိုသွားတယ်ဆိုရင်လည်းထုံနည်းလောက်ကောင်းပါပဲရှေ့ကသွားတဲ့လူတွေကပို့ပြီးတော့ကောင်းမွန်ရတယ်နောက်ကထပ်ပြီးတော့လိုက်လာတဲ့လူတွေအတွက်ကြတော့ပို့ပြီးတော့အခက်အခဲတွေဖြစ်လာနိုင်တာဆိုလိုတာပါ Mining had always been difficult and dangerous labor striking it rich require good luck as much as skills and hard work mining has always been difficult နော်အမှရွှေတွေမရှိတော့ဆိုခက်လာတာပေါ့ဗျာရွှေတူးရတာပြီးရင် difficult and dangerous labor ဖြစ်ဖြစ်နဲ့ခက်လာတယ် dangerous ဖြစ်လာတယ် and striking it rich require good luck ရင်တော့လို့ချမ်းလွယ်ကူနဲ့မချမ်းသာတော့ဘူးနော်ကံကောင်းမှရတော့မယ်အဲ့ဒါကိုဆိုတာပါနော် strike the luck ဆိုတာ strike နဲ့ luck နဲ့အများအားသွားတုံးတယ်နော်ကံကောင်းတာကို strike the luck လို့ပြောတယ် skills တခုလည်းမရတော့ဘူး skills တွေပင်ပန်းခံတာတွေမရတော့ဘူးကံကောင်းဖို့လည်းလိုလာတယ်အဲဒါကြောင့်မလို့မြန်မာဒီနိုင်ငံသားတွေပေါ့နော်ရင်တော့စာရေးဆရာတွေပြောနေတာရှိတယ်မြန်မာနိုင်ငံသားတွေကနိုင်ငံခြားသွားတယ်ဆိုလို့ရှိရင် 3D လောက်ရတယ်တဲ့ဟော 3D ဆိုတာဘာလဲဆိုလို့ရှိရင် difficult job တွေ dangerous job တွေပြီးရင် dirty job တွေပေါ့နော်အဲ့လိုမျိုး 3D လို့ခေါ်ပါတယ်ဟောကြောင့် moreover the average daily pay for an independent miner had by then dropped sharply from what it been in 1948အရင်လွန်ခဲ့တဲ့2နှစ်တုန်းကပေါ့လွန်ခဲ့တဲ့1848လွန်ခဲ့တဲ့2နှစ်တုန်းကတဲ့ပေးတဲ့နှုံးထက်အများကြီးပြုတ်ကျလာတယ်တဲ့အခုဒီသူတို့ရတဲ့လစာတွေကလည်းပေါ့နော် daily pay တွေကလည်းလစာတွေကလည်းတော်ရော့ကျလာတယ်တဲ့ as gold became more and more difficult to reach အဲ့မှာရွှေကလည်းပို့ပြီးတော့ခက်လာတဲ့ရဖို့အတွက်ကို the growing industrializations of mining drove more and more miners from independent into wage labor ဒီရွှေနဲ့ပတ်သက်ပြီးတော့ဗောနော်တူတာစက်မှုပုံစံပြောင်းလာတယ်အဲ့ဒါဘာဖြစ်သွားသေးလဲဆိုလို့ရှိရင်ရင်တော့ပုံမှန်ရွှေတူးသမားတွေကဗောနော်ရင်တော့ကြောက်တူးသမားတွေကနောက်တော့ဘာဖြစ်သွားဆိုအလုပ်သမားတွေဖြစ်ကုန်တယ်တဲ့အဲ့ဒါမျိုးကတော့ဒီမြန်မာနိုင်ငံမှာလည်းဒါကြုံရတာဗောနော်ကြုံရတဲ့ဟာမျိုးဖြစ်ပါတယ်အရင်တော့ဆိုလို့ရှိရင်ဒီဖားကန်တို့ဘာလို့မှာဗောနော်သူတွေကသွားတယ်ဆိုလို့ရှိရင်ကိုယ့်ဘာကိုတူးလို့ရတယ်အခုနောက်ပိုင်း10နှစ်20လောက်ရှိပြီထင်တယ်အဲ့ဒါသွားတဲ့လူတွေကလိုမျိုးအရင်တော့လိုမျိုးကိုတူးပြီးကိုတထေးဖြစ်တာမဟုတ်တော့ဘူးဝန်ထမ်းဗောနော်လောက်ခလာစာစားတဲ့ဝန်ထမ်းပုံစံနဲ့ပဲသွားပြီးအလုပ်လုပ်ရတာဖြစ်ပါတယ်အခုဒီဟာလည်းဒီသူပြောနေတာလေဒီသဘောပါပဲဒီစက်မှုကထွန်းကားလာတော့ကျန်တဲ့လူတွေကအလုပ်သမားအနေနဲ့လှုပ်အားလာစာထားတဲ့နော်လာကထားအလုပ်သမားပုံစံပြန်ပြောင်းသွားတာ The new techniques of hydraulic mining developed in 1853
brought enormous profits but destroyed much of the region landscape အဲ့ဒီမှာ subject က the new technique buff က double lot ဒါမှမဟုတ်ရင်လည်းအဲ့မှာနောက်တစ်ကြောင်းက broad ပေါ့နော်အဲ့ဒီမှာထွန်းကားလာတယ်ပြီးရင်ဘာဖြစ်လဲဆိုလို့ရှိရင် enormous profit တွေကိုဖြစ်စေတယ် broad ဆိုတာဖြစ်ပေါ်စေတာပေါ့နော် but ဒါပေမဲ့ဘာလဲဆိုလို့ရှိရင် destroy ဖျက်ဆီးပလိုက်တယ် destroy much of the region landscape အဲ့ဒီ data မှာရှိတဲ့ landscape တစ်ခုလုံးပေါ့နော် landscape တစ်ခုလုံးကိုဖျက်ဆီးပစ်လိုက်ပါတယ်တဲ့အဲ့ဒါဆိုအခုကျွန်တော်တို့လည်းဒီသတင်းတွေမှာအရင်တော့တွေ့ခဲ့ရတာပေါ့နော်ဒီဖားကန်တို့ဘာလို့မှာ landscape တွေကအကုန်ပျက်စီးကုန်ပြီအရင်တော့ဆိုလို့ရှိရင်တော့ဒါတယောက်ချင်းသွားတဲ့ကြောက်တူးသမားတွေတော့ဆိုတော့မပျက်စီးသေးဘူးပေါ့နော်တရုတ်ကုမ္ပဏီကြီးတွေဝင်လာတဲ့ခါတော့ပျက်စီးသွားတယ်အဲ့ဒီပျက်စီးတော့ဘာဖြစ်သွားလဲဆိုတော့မြေပြိုတာတွေလူသေးတာတွေအဲ့လိုမျိုးခဏခဏတွေ့နေရတာပေါ့နော် though the gold mining continues throughout the 1815 it has reached its peak by 1852 when gold worth some 81 million was pulled from the ground အဲ့မှာ subject က gold mining buff က continue နောက်က complement ပေါ့နော် throughout 1850 ဆိုတာ subject back complement ပုံစံနဲ့ရေးထားတယ်ရွှေတူးတာတွေကဆက်လက်ပြီးတော့လှုပ်ဖြစ်နေစေဖြစ်တော်ညာလဲပဲတဲ့နောက်က subject က it buff က reach နောက်မှာ complement subject back complement peak ပေါ့နော်1852မှာအမြင့်ဆုံးဖြစ်လာတယ်1852မှာအမြင့်ဆုံးဖြစ်သွားတယ် peak ကိုရောက်ပြီဆိုလို့ရှိရင်ထိပ်ဆုံးရောက်သွားပြီပေါ့နော်အမြင့်ဆုံးဖြစ်တယ်ဆိုတာအဲ့ထက်ပြီးတော့မတိုးတတ်တော့ဘူးပေါ့နောက်ထပ်ကျလာဖို့ပဲရှိတာသဘောပြောတာပါသူထိပ်ပိုင်းရောက်လာတယ်တဲ့ one gold worth 81 million was pulled from the ground ရွှေကိုဒါရသွားတာပေါ့နော်ရွှေတွေကနေပြီးတော့81တန်းဒေါ်လာ81တန်းဘို့လောက်ရသွားတဲ့အချိန်မှာပဲတဲ့ after that year the total decline gradually အဲ့နောက်ပိုင်းကတော့ဖြည်းဖြည်းနဲ့ကျရလာတယ်leveling off to around 45 million per year by 1857 1859မှာဆိုလို့ရှိရင်45 million ပဲရတော့တယ်တဲ့45 million ပဲရတော့တယ် the settlement in California continue ဒါပေမဲ့ဗါလဲဆိုလို့ရှိရင် California မှာနေတဲ့ပေါ့နော်လာပြီးတော့အခြေချနေတဲ့လူတွေကဆက်ပြီးတော့တိုးနေတယ်တဲ့ however by the end of decade the state population was 380,000 နဲ့3,800,000ပေါ့နော်3,800,000လူကြီးဖြစ်သွားတယ်တဲ့အဲ့ဒီ10စုနှစ်တစ်ခုအတွင်းမှာပဲပေါ့နော်ပထမ1848ကနေစလိုက်တာ1858မှာရွှေမရတော့ဘူးလူကြီးကလည်း4သိန်းလောက်3သိန်းလောက်ထပ်တိုးလာတဲ့သဘောပေါ့နော်လူကြီး3သိန်းလောက်ထပ်တိုးလာတယ်အဲ့မှာလူကြီး3သိန်းလောက်မှာဒီ American တွေတိုးလာတာပေါ့နော်အရင်တော့အဲ့ဒီမှာ Spanish တွေ Red Indian ဆိုတဲ့ဒီ Native American တွေပဲနေခဲ့တာပေါ့နော်အခုတော့သူ3,800,000လောက်လူကြီးဖြစ်သွားတယ်ဒီတစ်ပတ် reading ကတော့ဒီလောက်ပါပဲနောက်တစ်ပတ်ကျရင်ကျွန်တော်တို့စာမျက်နှာ38က Harvey Stories ဆိုတာဟာကိုဖတ်ပါမယ်ကိုကပထမဆုံးဖတ်ထားပြီးတော့ဒီ question and answer တွေကိုကြိုဖြေရပါကျွန်တော်လည်းကြမှာဒုတိယတစ်ခါဆက်ဖတ်ကြပါအားလုံးပဲကျေးဇူးတင်ပါတယ်